brother တွေအဲ့တော့ကျွန်တော်တို့အပြင်ပိုင်းဒီ GMC ရဲ့ဒီကောင်ကြီးရဲ့ exterior ဘိုင်းတွေအကုန်ပြီးသွားပြီဆိုတော့ interior ဘိုင်းတွေမှာbrother အနေနဲ့ဟောပေါ့လေ function ဘိုင်းတွေနောက်ပြီးတော့ဒီကားရဲ့ interior ဘိုင်းတွေမှာဘာလေးတွေရှိမလဲအဲ့လေးလည်းနည်းနည်းကျွန်တော်ရှင်းပြပေးပါဦးဘယ်လိုပြောမလဲဆိုတော့function ဘိုင်းဆိုလို့ကျွန်တော်ဟောပါတော့ကျွန်တော်သဘောကျတယ် assist လုပ်ပေးတယ်ပေါ့နော်ကျွန်တော်ဒီ driver ကို assist လုပ်ပေးတယ်သူ function လေး big function လေးဆိုလို့ရှိရင်ကျွန်တော်သဘောကျတော့ down hill assist ဆိုတဲ့ဟာပေါ့နော်ဒီကောင်မှာပါပေါ့နော် down hill ဆိုတော့ကျွန်တော်ဒီလိုဂုံးတက်မှာဥပမာ B1 မိနေတော့မဟုတ်ဟိုတရိษံလေးတွေကဖြတ်သွားနေတော့ကိုယ်စောင့်နေတာမျိုးပေါ့နော်ဒါတခုခုပေါ့ဗျာကိုက waiting time လေးအတွက် assist လုပ်ပြီးတာပါလေဆိုတော့သူကbreak ကိုစက္ကန့်ပိုင်းလေးကိုသူဖိထားပြီဆိုကားကလည်းဒီလိုမျိုးဒီကားရဲ့ position ကဒီလိုပေါ့နော် down hill ပေါ်မှာသူရောက်နေဆိုတော့သူရဲ့ intelligence တိသွားတဲ့ခါကြလို့ရှိရင်တော့down hill assist တော့ဖွင့်ပေးတယ်ဒီခါကျရင်ကျွန်တော်တို့ကဘယ်လိုပြောမလဲနောက်ကိုလိမ့်မှာဆိုလို့ break ကိုရန်နေနာတာမျိုးတွေအရင် worry ဖြစ်မဲ့ဟာမျိုးတွေမရှိတော့ဘူးပေါ့ဗျာ safety ဖြစ်တာဟုတ်တယ်သူကတော့အမှ lock ချပေးရတယ်နောက်တစ်ခုကကျတော့အဲ့ဒီအနောက်မှာတော့ဘာထပ်ပါလဲဆိုတော့ကျွန်တော်ကဘိန်းလိမ့်နေနေအခုကဒီတကားကိုဖွင့်ပြီးတော့ချက်ကိုဖွင့်ပြီးတော့တကားဖွင့်လိုက်တယ်ပေါ့ဗျာမှန်ချတာမျိုးမဟုတ်ပဲတကားကိုဖွင့်ဥမာထားပါကျွန်တော်နိုင်ငံမှာ control ထွေးခြင်းလို့ရှိပြီဒီထွေးခြင်းလို့ရှိပြီပေါ့နော်အဲ့ဒါမျိုးပေါ့အဲ့ဒါမျိုးဆိုတော့ဘယ်လိုလဲ auto brake system နဲ့ထပ်ပါသေးတယ် auto brake system မှာဘယ်လိုလဲဒီ digital ပေါ့parking brake ပေါ့ဗျာparking brake ကိုတော့တန်းပြီးတော့ဖမ်းပေးလိုက်တာအဲ့ဒါမျိုးတွေပါတယ်ဘယ်လိုပြောမလဲကလေးတွေဘာညာတွေပါတယ်ဆိုအရင်စစ်ဖြစ်တယ်အဲ့ sensor တွေပါတာပေါ့ဟုတ်တယ်နော်ဟုတ်တယ်ဂျပန်ကားမှာဆိုရင်တော့ဗျာဘယ်လိုပြောမလဲchild lock ပါဆိုမျိုးပေါ့နော်သူကတော့ digital ပေါ့ digital နဲ့ intelligent နဲ့သွားတဲ့ဟာမျိုးကြာတော့နည်းနည်း smartphone ဖြစ်တာပေါ့ဗျာဒီဘက်ခက်မှာကြာတော့အဲ့ဒါလေးကတိတိကျကျရှိတာလေးသဘောကျတယ်ပြောရလို့ရှိရင်ဒီမှာကျွန်တော်တို့နှစ်အောင်လက်တင်ထားတဲ့ဒီနေ့တက်တော့မှာ slow mode တော့ပါတော့အရင်မိုးများတဲ့အချိန်မျိုးတွေပါဒီမှာဆိုမုတ်ပြောင်းနေရနော်ဟုတ်ကဲ့ပြောင်းပြီးတော့လမ်းချော်ရပါမယ် icon ပါမယ်ဘယ်လိုလဲဒီကားဒီ 2V 4V မဟုတ်ဘူး2V 4V မဖြစ်ပြီမဲ့ဒီ system ပါတော့ 4V သဘောမျိုးတစ်ဝက်လောက်ထိသုံးတိုင်လို့ရှိရင်ကျုပ်အဲ့လိုမျိုးကျွန်တော်သဘောပေါက်တယ်ဆိုတော့ဒီ function တွေမှာခုနက brother ပြောတဲ့ဟာထဲမှာလည်းအဲ့ကျွန်တော်အရင်တော့ကျွန်တော် Avia လေးစီးတယ် Avia 2010လေးစီးမှာဆိုကျွန်တော် Avia ကြတော့ဗျာလုံးဝground grade ပေါ့ဗျာ M grade လားအဲ့တော့ E grade လားမသိဒီကောင်ဆိုအဲ့လိုမျိုးခုနက brother ပြော down assistant တွေပါမပါတော့ကျွန်တော်ကလောသွားတော့အဲ့မှာကလောရဲ့တောင်တက်တောင်ဆင်းလန်းတွေပါဆိုဘယ်လိုဖြစ်မလဲကားfeeling ကဗျာမောင်းရင်တိတာအဲ့လိုဖင်ခါဝါတာမျိုးဗျာတဲ့မှန်အဲ့ down assistant ကအဲ့ဒါတွေကိုအများကြီးထိမ့်မယ်ထင်တယ်ပြီးတော့ကျွန်တော် brother ဒီထဲမှာဟိုပေါ့လေအစပိုင်းကလည်းပြောထားတဲ့ထဲမှာလည်းပါတယ်cruise control ပေါ့cruise control ကကျွန်တော်စ cruise control ကဘာမှမသိဘူးမြင်တော့ဟဲ့လားကားဟိုဖြစ်မှာ cruise control ဆိုတာဘာလဲဆိုတော့သိရမလားဘာမှမသိအဲ့ကလုတ်ကပါတော့ပါတယ်ဘယ်နေရာမှာသုံးရမှာလဲမသိအဲ့ဒါနဲ့ကျွန်တော်နောက်ပိုင်းကျတော့မှအဲ့ crown တွေပါစီးတော့မှအဲ့မှာ cruise control ကလည်းဒီကောင်တကယ်တမ်းတော်တော်လုတ်ဖြစ်တဲ့ highway ပါနော်ဟုတ်ကဲ့အဲ့ cruise control မှာကကျွန်တော်ဒီလောက်ဆိုရင်2မျိုးရှိတယ်ကိုပထမ cruise control တစ်မျိုးကတော့ကျွန်တော်ရှေ့မှာဘာပဲရှိနေအခုခွေးလို့တရားပေးထားရင်သူကဖြတ်ကျော်အောင်ဖြတ်တိုင်အောင်မယ်နော်အဲ့လိုမျိုးတူတဲ့မြင့်သွားတဲ့ cruise control ကြတော့ရှေ့မှာကားရှိပဲအခုကျွန်တော်အမြန်လမ်းမှာတောင်းမယ်ဆို express တွေပေါ့နော်ဒီဘလောက်ခိုင်းဘလောက်အဲ့လိုမျိုးဟာ assist လုပ်ပေးတဲ့ cruise control ပေါ့နော်ဒီကားမှာပါတော့ GM အုပ်စုဆိုတဲ့အတိုင်းဒီကနည်းနည်းထမြင့်တဲ့ cruise control ပါတယ်ပေါ့နော်အဲ့ဒါလေးကဘောကြတာကောင်းပါသူက cruise control ဆိုပေမဲ့သူကပြန်ပြီးတော့ဥမာအရှိကအတားစီးတစ်ခုလာဆိုတော့ပြန်ဖြတ်ချပေးတယ်ဟုတ်ကဲ့ကျွန်တော်တို့ကျတော့အဲ့ပထမ brother ပြောတဲ့ cruise control ပဲသိတာအဲ့ဒါကျတော့အရင်ကျွန်တော် JDN တွေမှာပါနေကြတာပဲလေအဲ့ cruise control ကျွန်တော်အဲ့လိုပဲသိတာဟောအဲ့ဒါလည်းမိုက်တယ်နော်ဘာပြောဗျာဒီနေ့အဲ့ဒီ GMC ရဲ့ဟိုဟာကြည့်ရတယ် feeling များကြတယ်ကျွန်တော်တို့ကတော့မစီးနိုင်တာထက်ဗျာတကယ်စီးရတယ်ဗျာတင်မလားစီးရဲဆိုတော့ဒီဟာကလုံးဝcrazy ဖြစ်မှစီးလို့ရတဲ့ brand မျိုးဗျာတင်မလားတကယ်ပြီးတော့ဒီဟာကို brother ရဲ့ထိန်းသိမ်းထားတာလည်းအများကြီးမြင်ရတယ်brother ဒီဥစ္စာတွေဆိုရင်maintenance အနေနဲ့လည်း brother လောက်ထားတယ်လို့ပြောရဆိုတော့ brother ဒီကားနဲ့ပတ်သက်ပြီးတော့ဘယ်လို maintenance တွေလောက်ထားလဲပေါ့အဲ့ဒါလေးလည်းနည်းနည်းကျွန်တော်ပြောပြပါဦးဒီကားတွေကတော့အခု maintenance ကိုခိုးလို့မရအောင်ကျွန်တော်တို့ပြောချင်တာ maintenance ခိုးလို့ရှိရင်ဒီကားတွေကိုမိုးရမယ်ဒီကားတွေစီးလို့ရှိရင် maintenance ကို
မနှမျောနဲ့ မနှမျောနဲ့ ဖမာလို့မနှမျောနဲ့မနှမျောနဲ့ဟိုထဲတာရှိရထဲဟိုစီးတာရှိရစီဆိုလဲကောင်းတာမှကြိုက်မယ်အင်ဂျင်ဝိုင်းဆိုလဲကောင်းတာမှကောင်းကြိုက်တယ်ကိုလည်းကောင်းကြိုက်တာဟုတ်နော်အဲ့လိုမျိုးတော့အော်တိုဝိုင်းဆိုလို့ရှိရင်2ကီလိုလေးနဲ့တူပေါ့နော်အကုန်လုံးရေတစ်စက်မရောဗျာဒီတိုင်းရေတစ်စက်မရောတဲ့ကားမျိုးတွေပေါ့ဒါနဲ့သူ့မှာတစ်ခုခုလေးဖောက်တာမျိုးရှိလို့ရှိရင်တော့ဟိုနည်းနည်းချိန်ရရတယ်ဟိုပလက်ကစဟိုအလားတူတွေပါတွားထည့်လို့မရအောင်ကျွန်တော်ဟိုစီးတိုင်းမှာစီးဝယ်တော့လို့မျိုးပေါ့ကွာဟိုဒီစိတ်တော့မရဘူးဟိုအလားတူရမယ်ဆိုလို့ရှိရင်ဒီကားတွေကကျတော့အလားတူလက်မခံတဲ့ကားမျိုးတွေပါတယ်အဲ့လိုပေါ့နော်သူကပလက်ဆိုလဲကျွန်တော်အခု maintenance လုပ်ထားတဲ့အပိုင်းမှာပလက်ကဒီလုံးဆိုတော့နည်းနည်းတက်တာပြောရမယ်ဒီလုံးဆိုတော့ GM ပလက်အစစ်မှကိုရှာထည့်တာအဆင်ပြေတယ်ဒါပေမဲ့ကျွန်တော်ဆန်းကြည့်တာမထည့်ချင်လို့မဟုတ်ဘူးအရှိမှကျွန်တော်ဒီဟို workshop ဟိုတကယ်ကြီးနေနဲ့ဟိုဘယ်လိုပြောနည်းနည်းကလိကြည့်တာပေါ့ဗျာဟိုအရှိမှအလားတူပလက်တွေကျွန်တော်ထည့်သုံးကြည့်တယ်အဆင်မပြေဘူးသူ့ရဲ့ performance ကိုပြည့်သူတို့မပေးဘူးအဲ့လိုမျိုးပေါ့နော်ဟို voltage တွေပါလည်းမမှန်ဘူးသူဘာလို့လဲဒီ plan ဟိုမတူတဲ့ plan မှာကျတော့သူကျွန်တော်နားလဲတော့ဆိုလို့ဒီသုံးထားတဲ့ material ဟက်စာသူ့မှာသုံးရမယ့်ဟာနဲ့ material quality မပြင်မရပြန်ဟုတ်တယ်အဲ့လိုမျိုးလေးပေါ့ဒါပေမဲ့ဟိုအကြမ်းများပြောမယ်ဆိုရင်ဒီကောင်ကဟိုဘယ်လိုလဲ Chevrolet အုပ်စုရမှာ Equinox ဖောင်းနေအကုန်တူတယ်ဘောမျိုးရှိတယ်အဲ့လိုမျိုးလေး Chevrolet အုပ်စုပဲပေါ့နော်ဒီကောင်ကြီးဟုတ်ကဲ့အဲ့လိုမျိုးအေးခုန brother ဒီကျွန်တော်တို့မီးပွိုင်မှာရက်ရင်းနဲ့ကျွန်တော်သတိထားမိရတယ်လို့ရှိရင်ဒီကောင်ဟိုကနော် auto stop သူက eco test က eco test ကအောက်က function ပေါ့ဗျာအဲ့ဒါဟုတ်ကဲ့ eco tech ဆိုတော့နော်သူကဒါဆိုလဲဘာပဲပြောဟိုပေါ့ကျွန်တော်တို့ဒီစီစားနှုံးနဲ့ပတ်သက်ရင်လေသူကတကယ်ဟိုဟာဖြစ်တယ်နော်ဒီ auto stop start လုပ်ပြီးတယ်ဆိုတော့ဟိုတောက်လျှောက်ကြီးဖွင့်လာစားလို့ရှင်တော့တက်တာတော့ဗျာနေပါပြီတက်တာတော့ဟိုဥမာမိဘ10မိနစ်မျိုး2မိနစ်မျိုးစောင့်ရမိဘမျိုးရှိရလေအဲ့လိုကြတော့ဒီမှာရက်နေရအဲကွန်အေးနေဆိုတော့လည်းမစိုးဘူးပေါ့ဟုတ်ကဲ့မစိုးတော့ကောင်းပါတယ်ဒါပေမဲ့ကျွန်တော်အဲ့လိုပြောမလဲဟို engine step ပြန်လုပ်တဲ့အချိန်လေးစက္ကန့်ပိုင်းလေးပေါ့နော်အဲ့ဒါလေးတစ်ချက်စောင့်ရတော့ပြန်ထွက်လို့ရှိရင်အဲ့လိုစက္ကန့်ပိုင်းကျွန်တော်ကြည့်ရခုနကတော့အရန်ကြီးအောင်မစောင့်ဘူးဟုတ်ကဲ့နော်အဆင်ပြေပါလွတ်လိုက်တိုင်းတန်းပြီးတော့ဟိုပါပြကျွန်တော်ဂျိုဟာတွေမှာဆိုလို့ရှိရင်လည်းဂျပန်ကားဒီခုနက Honda Shuttle တို့ပါမှာဆိုလည်းအဲ့လိုမျိုးပါတယ်ဟို hybrid တို့ပါမှာဆိုလည်းအဲ့ဒါလည်းအဲ့လိုပဲအရန်ကြီးတော့မစောင့်အောင်ပြီးတော့နောက်တစ်ခုကဟိုပါပေါ့brother အနေနဲ့ဒီကားနဲ့ပတ်သက်ပြီးတော့လည်းကျွန်တော်တို့ဟိုပါပေါ့engine wine တွေခုနပြော plate တွေဟိုဟာတွေအားလုံးတာယာတွေလည်းအခုเนาะအသစ်အားလုံး share လုပ်တာเนาะbrother တော်တော်လုပ်တာ18အလွိုင်းနေတော့18တာယာသူနဲ့ကြိုက်တဲ့ site ပေါ့နော်တုံးကအဲ့ဘယ်လိုပြောမလဲကိုကဟိုမျိုးတယ်များများသုံးမဲ့လူရှင်တော့မျိုးတယ်များများသုံးမဲ့တာယာမျိုးစတုပ်မျိုးပေါ့နော်အဲ့လိုမျိုးထည့်သုံးရတာပိုအဆင်ပြေတာပေါ့နောက်တော့ဒီကောင်ကဟိုတာယာအပွင့်ကြီးတဲ့ကောင်မျိုးကြောင့်လည်းဟို nice ဖြစ်တယ်လေအဲ့လိုမျိုးလည်းရှိနေတယ်ကောင်းတယ်ဘာလို့ဆိုကျွန်တော်ဒီလိုကားမျိုးကိုကျွန်တော်တကယ်မြောက်ရကျွန်တော်လိုပဲကြိုက်မဲ့လူလည်းအများကြီးရှိတယ်အများကြီးရှိရဆိုတော့brother ကဒီကားက brother ရဲ့နာမည်ပေါက်เนาะဟုတ်ကဲ့နာမည်ပေါက်လည်းဖြစ်တယ်เนาะ license ဆိုလို့ရှိရင်လည်းဒါကျွန်တော်တို့ဘကိုး license ဆိုဘကိုးဆိုလည်းနီးလေးလုံးဝနာမည်ပေါက် license တကယ်ကားကောင်းကားတန်းဖြစ်တယ်ဗျာเนาะဒီကားကျွန်တော်brother ဒီကားရောဟိုပါပေါ့ရောင်းဖို့ရှိလားကျွန်တော်ကတော့စီးတာကဟိုတော့4လကျော်တော့ရှိပြီဟုတ်ကဲ့ကျွန်တော်လည်းကြောင်းစီးလည်းစီးပါဘူးဗျာအဲ့လိုအေးပါအဲ့ဆိုနေမှာကြိုက်တဲ့သူရှိလို့ရှိရင်လည်းbrother ဟိုဖြုတ်လို့ရเนาะအဲ့တော့ဘာပြောအဲ့ကြရင်ကျွန်တော်လည်းဟိုမိတ်ဆွေတစ်တွေရတာပေါ့ဟုတ်ကဲ့အဲ့တော့ဆိုတကယ်ဟိုဖြစ်တယ်ဆို brother အနေနဲ့ဆိုရင်ဒီကားကိုဘယ်လောက်ဝင်းကျင်လောက်ဒါတန်ဖိုးရှိပြီလေပေါ့နော်ဒီကားမြည်ကျွန်တော်ဟိုပါပေါ့သူကအခုတော့ပေါက်စီကတော့တန်ကြီးကတော့အချူရောင်ဖြစ်တာတော့ SLD သူ့ရဲ့အပေါ်မှာဟို SLD grade ဆိုတာရှိမှာဗျာလေတာကြီးဖြစ်မဲ့ဒီဘောကဟိုစမ်းလူတွေပါပါသွားတဲ့ဟာမျိုးမှာကျတော့ဟို3000ပတ်ချတယ်လို့ဟိုကျတော့ဒီကဟိုကျွန်တော်ပြန်ရောက်တော့ဒီကျွန်တော်ကောင်ကဟိုအနေဖြစ်မယ်18မော်ရဲဆိုတော့ကျွန်တော်2600ပေါ့နော်အိုင်ဝင်ကြည့်ပြီးတော့ကျွန်တော်ဖြစ်ရောင်းလို့ဟုတ်ဟုတ်တယ်အဲ့ဆိုရင် तू အဲ့ဆို break ကလည်းလို့2မျိုး3မျိုးလောက်ရှိသေးတယ်ပေါ့နော်ဟုတ်တယ်ဟို SL grade ရှိမှတင်တယ်အပြင် SLD ဒီထဲမှာတွေ့ဒီကြောင်ကားတွေတွေ့မှာဆိုတော့ဒီကောင်ကတော့ SLE ပေါ့နော်ဒီကောင် SLE ဟုတ်တယ်အလဲအကြိုင်းမရတော့ကွာရှမ်ပွိုင်းဖြစ်သွားမယ်ဟိုကောင် SLD ကလေတာဖြစ်သွားလေတာဖြစ်သွားဟိုပြောမယ်ဆိုတော့ကျွန်တော်ရှမ်ပိုင်းကိုကြိုက်တယ်ဒီကားရှိနေလို့ဒီကားကြိုက်တယ်တော့မဟုတ်ကျွန်တော်တို့ GDN နေစီးလို့ရှင်လဲ
သူတို့ကပါပြီးတော့ရှမ်ပွိုင်းလေးတယ်ကျွန်တော်တို့ပို့ပြီးတော့တောက်တော့ဖြစ်တယ်ဟိုလေသာစွတ်တွေကရောဝယ်စွတ်တာမျိုးပဲမလုပ်အဲဒီကောင်ရောက်ဟိုချွေးထိန်းတော့ကျွန်တော်တို့ကပူတဲ့နိုင်ငံမှာနေရတာဆို feeling ပေါ့ feeling ပေါ့နော်မိုက်တယ်ကဲအဲ့ဒါဆိုရင် brother ကြီးကျေးဇူးများတင်ပါတယ်အခုလိုမျိုးကျွန်တော်အချိန်ပေးပြီး AC လေးရှင်းပြတယ်ကျွန်တော်အရန် crazy ဖြစ်တဲ့ GMC car brand ကိုလည်းတတိချာလေးရှင်းပြတယ်ကျွန်တော်လည်းအများကြီးသိရတယ်အဲ့တော့ကျေးဇူးအများကြီးတင်ပါတယ်အခုလိုမျိုးအချိန်ပေးတာလေနော်ကျွန်တော်စီးနဲ့ကားလေးလည်းအခုလိုမျိုးအချိန်တစ်ခုပေးပြီးတော့လာပြီးတော့ဒီမြန်ပြီးတဲ့အတွက်လည်းအခုကျွန်တော်ကျေးဇူးအများကြီးတင်ပါတယ် thank you ပါ okay see you ဒါ 1 2 3 go တကယ်ဖြတ်လိုက်မယ်နော်ဟောလင်းလာအဲ့နားလေးပဲဆက်ပြောကဲအဲ့တော့ကျွန်တော်တို့ကအိန္ဒိယ hello မဟုတ်